ဒီဗီဒီယိုလေးရဆိုရင်တော့ Microsoft Windows 10ရဲ့အခြေခံတည်တဲ့ဟာလေးတွေကိုတင်ပြပေးထားတာဖြစ်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ကဒီ Windows 10ဟာ32 bit လား64 bit လား activate လုပ်ပြီးပြီလားသင်သိအောင်လို့ this PC ကို right click နဲ့လည်းပါ property ဒီမှာ memory က 8 GB ရှိပါတယ် system type အနေနဲ့64 bit OS ကိုသုံးထားပါတယ်နော် Windows 10 Pro ပါchange product key or average ကိုကြည့်လိုက်မယ်ဆိုရင်ဒီမှာ activation က license ဖြစ်နေပါပြီတချို့ Windows တွေမှာလည်း Windows 8 activated ဆိုပြီးတော့ရထားရင်သူက activate ဖြစ်ပြီးသားပါဟို desktop ပေါ်မှာ right click နေပါ display setting နဲ့သွားမယ်ဒီမှာ display resolution မှာ screen ချင်းကျယ်ကိုချိန်ပြီးလို့ရပါတယ်စမ်းကြည့်လိုက်ပါနော် reback ဆိုရင်ရင်တိုင်းပါ key ဆိုရင်ချိန်ပြီးသားအတိုင်းပါနော်ချိန်နဲ့ setting ရွေးထားတဲ့အတိုင်းပါဒီမှာ display resolution တွေကိုအများကြီးမပြပေးနိုင်ဘူးဆိုရင်တော့ဒီ window ဟာ display cap ပေါ့ graphic ကဒီတက် driver လိုနေပါတယ်ဆော့ပါ desktop မှာရှိတဲ့ icon တွေကို name လိုက် size လိုက် add-on တိုက်လိုက် date modify လိုက်ပြီးလို့ရပါတယ်ဒီနေရာမှာ view auto arrange icon ကိုထားပြီးပါ auto arrange icon ကိုမထားဘူးမှန်ချစ်လေးဖြုတ်ထားမယ်ဆိုရင်icon တွေကဒီလိုဖြစ်နေပါမယ် auto arrange icon ကိုထားပါသူစနစ်တကျစီးပြီးပါလိမ့်မယ်နောက်တစ်ခုက show desktop icon ပါဒီဟာလေးကိုမှန်ချစ်လေးဖြုတ်လိုက်မယ်ဆိုရင် icon တွေအားလုံးတွေ့ရမှာမဟုတ်ပါဘူးတခြားလူတွေကို desktop icon တွေကိုမပြချင်ဘူးဆိုရင်ဒီမှန်ချစ်လေးကိုဖြုတ်ထားလိုက်လို့ရပါတယ်new ကတော့ဆိုတာအသစ်စီစောက်တာ shortcut ဖန်တီးတာနော်ဒီမှာအများကြီးရှိပါတယ်နောက်ပြီးတော့ personalize ကတော့ right click personalize ပါpersonalize မှာဆိုရင် background ပုံလေးကိုချိန်ပြီးလို့ရပါတယ်ဒီမှာလည်းပုံကိုဘလိုစန်တာကိုဘိုးချက်နေနဲ့ထားမလား
ဖြစ်လာဖူလာအဆင်ပြေလို့ရေးပြီးလို့ရပါတယ်ခုထားကြည့်ပုံစံဒီမှာတော့ Microsoft ကနေ wallpaper လေးတွေကို download ဆွဲလို့ရပါတယ်ဒီကနေ internet ဖွင့်ပြီးတော့ wallpaper အသစ်တွေကို free wallpaper လေးတွေဆွဲလို့ရသလိုပတ်စံတွေလည်းရနိုင်ပါတယ်change desktop background ဒါလည်း desktop background ဒီလိုဘယ်လိုချိန်ရမလဲဆိုတော့ Microsoft ပြပေးထားပါတယ် desktop icon လည်းဒီတိုင်းပါပဲပြပေးထားပါတယ်အခုတော့ကျွန်တော်က desktop icon ဘယ်လိုချိန်သလဲ show desktop icon တွေမှာပါတဲ့ဟာတွေကိုထပ်ပြောပြပါမယ်ဒီက theme ဆိုနေလိုက်ပါနောက် desktop icon setting ယူလိုက်ပါတကယ်တော့ Windows အသစ်တင်ပြီးသွားရင်တင်ပြီးချင်းမှာ recycle bin ရလွယ်လို့ကျန်တဲ့ဟာတွေကမပါပါဘူး play လို့လည်းဖြစ်နေမှာပါအခုက3လက်စဆိုတော့ကျန်တဲ့တွင်းထားတဲ့ software ရောမြင်နေရတာပါကွန်ပျူတာကိုခဏခဏခေါ်သုံးနေရရဲဆိုရင် desktop ပေါ်မှာတင်ထားမယ် control panel ကိုအသုံးပြုရတယ်ဆိုရင်ကြာခဏအသုံးနေရတယ်ဆိုရင်တင်ထားမယ်နောက်ကလည်းဒီတိုင်းပါပဲ user profile လည်းဒီတိုင်းပါပဲဒီကောင်တွေကိုမှန်ချက်လေးချက်ထားမှာ desktop ပေါ်မှာပြနေမှာဖြစ်ပါတယ်ပြီးရင် apply okay ဆိုရပါပြီဟုတ်ကဲ့နောက်တစ်ခုကတော့ undo delete ပါတကယ်လို့များကျွန်တော်တို့ကမတော်တဆပေါ့ဒီမှာဒီ icon လေးကို select ပြီးတော့ delete မှားပြီးတော့ဖြတ်မိလိုက်တယ်ပေါ့ဖြတ်မိလိုက်တယ်ဆိုရင်ဒီမှာ undo delete ပြန်ပေါ်လာတယ်နော်undo delete ကိုလာမနှိပ်ပဲနဲ့ control Z လို့ပဲလွယ်တကူ shortcut နှိပ်လို့လည်းရပါတယ် control key plus Z shortcut ပါမဟုတ်ဘူးပြန်မပေါ်ခြင်းတော့ဘူးမှားပြီးပြန်ပေါ်လိုက်မိတယ် redo တက်နှိပ်ကြည့်လိုက်ပါမယ်နော် control နဲ့ Y နဲ့နှိပ်လိုက်မယ်အရင်ဖြတ်ထားပြီးသားပုံစံပြန်ပြောက်သွားတယ်မဟုတ်ဘူးမရှိတော့ဘူးပြန်ခေါ်ခြင်းသေးတယ်မှားသွားလို့အဲဆိုရင်တော့ recycle bin နဲ့သွားပါမယ်နော် right click နှိပ်ပြီးတော့ restore ဒီမှာပြန်ရောက်သွားပါပြီ undo move တလို့ရပါသေးတယ်ပြန်လန်ပေါ့နော်ခုတော့မရှိတော့ပါဘူးဒါဆိုရင်တော့ recycle bin နဲ့ပြန်သွားပါ restore ပြန်လုပ်လိုက်ရင်ပြန်တက်သွားပါလိမ့်မယ်နော်ပြန်လုပ်ထားပါမယ်restore နော်ရပါပြီမှားဖြတ်မိတဲ့ file တွေကို recycle bin တွေကနေ right select မှာ right click restore ဆိုရင်ဒီ shortcut တွေပြန်ပေါ်ပါတယ်ဒါက delete နှိပ်ခဲ့မှာပါရှစ် delete ဆိုရင်တော့မပေါ်တော့ပါဘူး recycle bin တွေကပြန်သွားခေါ်လို့မရတော့ပါဘူးရှစ် key နဲ့ delete နဲ့နှိပ်ခဲ့လိုက်တယ်ဆိုရင်တော့ recycle bin ထဲမှာမရှိတော့ပါဘူး view delete ဆိုမှသာ recycle bin ထဲမှာ